မိုးပြင်းနဲ့မှာအာနာသိန်းစစ်ကောင်စီဟာဒေသရင်းလူငယ်ရင်းနဲ့ပြည်သူတွေကိုတော်လိုင်းရေးအာရုံလွှဲပြောင်းမှုအတွက်အားကစားပွဲတော်တွေအပါအဝင်ပျော်ဝဲရှင်ဝဲတွေဖန်တီးပြီးစီယုံမှုတွေစက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတွေနဲ့တော်လိုင်းရေးအင်အားစုတွေကပြောပါတယ်စစ်ကောင်စီဟာလူငယ်တွေတော်လှန်ရေးမှာစိတ်ပါဝင်စားမှုမရှိစေဖို့အတွက်ပြည်내အတွင်းရှိမြို့နယ်တွေမှာအလွတ်တန်းဘောလုံးပြိုင်ပွဲတွေဖူဆယ်ပြိုင်ပွဲတွေစစ်တူရင်ပြိုင်ပွဲတွေအပြင်အားကစားနည်းမျိုးစားလိုက်ပြိုင်ပွဲတွေပြုလုပ်နေတာဖြစ်ပါတယ်စစ်ကောင်စီကအားကစားပြိုင်ပွဲတွေလှုပ်ဆောင်ပေးနေတာဟာသူတို့အာဏာသိမ်းမှုကြောင့်နိုင်ငံအတွင်းဖြစ်ပေါ်နေတဲ့တော်လှန်ရေးတိုက်ပွဲတွေစစ်ညင်ဆန္ဒဖော်ထုတ်တာတွေအပြင်အဖက်ဖက်မှကြာဆင်းနေတဲ့နိုင်ငံရေးစီးပွားရေးအခြေအနေတွေကိုလူငယ်တွေစိတ်ဝင်စားမှုမရှိစေဖို့အတွက်စီယုံလှုပ်ဆောင်နေတာဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကလူငယ်တွေတော်လှန်ရေးမှာအာရုံမဆိုင်အောင်လှုပ်ဆောင်နေတာကြောင့်လူငယ်တွေအနေနဲ့သွေးမအေးပဲမဆိုင်သလိုနေလို့မရသလိုတော်လှန်ရေးမှာနိုင်တဲ့ဘက်ကပါဝင်ဖို့လိုအပ်တယ်လို့တထုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်လူငယ်တွေအာရုံမဆိုင်ဖို့သူတို့လှုပ်တာတော့ဒါတော့သူတို့လည်းလုံးမှာပဲသိရမလားအခုဒီတော်လှန်ရေးကလည်းဆင်းရဲတော့လူငယ်တွေပဲအဓိကဦးဆောင်တာပဲဆိုတော့လေလူငယ်တွေကအာရုံမဆိုင်နဲ့အောင်လူငယ်တွေနိုင်ငံရေးဝင်မပါနဲ့ပေါ့လူငယ်တွေကဘာပြောကြလဲဆိုတော့ဒါကဒီအခုအချိန်တွေကမဆိုင်လို့နေလို့မရအောင်အတားနေအပင်နာဖို့ပဲဖြစ်တော့တာပေါ့ညာတို့ကညာတို့ပြည်သားနေတဲ့အချိန်ကာလဆိုတော့လေအဲ့တော့တို့ကိုပြတာပြုလို့မရဘူးပေါ့ဟိုလူငယ်တွေသွေးမအေးစေချင်ဘူးပေါ့ပြောပြောဝဲဆိုဝဲမလုံးစေချင်ဘူးနိုင်တဲ့ဘက်ကနေပြီးတော့အော်ငါကလက်နက်ကင်မှတော်နေတယ်မှမဟုတ်ဘူးပေါ့နော်တင်ပြီးတာဆိုအကုန်လုံးလူငယ်တွေပါဝင်စီနေတာပေါ့ဒါအပြင်စစ်ကောင်စီကတစ်ဖက်လည်းလှုပ်ဆောင်နေတဲ့အားကစားပြိုင်ပွဲတွေကိုပါဝင်ရှင်ပြိုင်တာမလုပ်ချင်းအဖြစ်စစ်ကောင်စီကိုတနည်းအားဖြင့်ဆန့်ညင်တော်လှန်ရန်ရောက်တာကြောင့်လူငယ်တွေအနေနဲ့မပါဝင်ဖို့အဓိကလိုအပ်တယ်လို့တိုက်တွန်းတာပါလက်ရှိမှာစစ်ကောင်စီဟာပြည်သူလူထုကိုတော်လှန်ရေးမှာမပါအောင်အာရုံလွှဲတဲ့အနေနဲ့ပျော်ပွဲရှင်ပွဲပြိုင်ပွဲတွေဖန်တီးတာဟာနိုင်ငံတကာကိုပြည်ရင်းမှာတည်ငြိမ်အေးချမ်းနေပြီဆိုတာလိမ့်လေပြသဖို့ဖြစ်တယ်လို့ဒီမိုကရေစီအရေးတက်ကြွအလှုပ်ရှားသူတူကပြောပါတယ်စစ်တပ်ကတော့သူတို့ကိုမတော်လှန်ဖို့လူလူကိုပုံစံမျိုးစုံနဲ့ဖိနှိပ်မယ်အာရုံလွှဲမယ်ပေါ့လေဆိုတော့အဲ့ဒီနေရာတွေမှာပျော်ပွဲရှင်ပွဲတွေရှိကြလို့ဖိနှိပ်မှုတွေလည်းရှိမယ်မြို့ပြနဲ့ဒီတိုင်းသားဒေသတွေပေါ့နော်ဆိုတော့တိုင်းသားဒေသတွေမှာလည်းတိုင်းသားဒေသတွေအနေအထားခန္ဓာနီပြောဝဲရှင်ပွဲတွေလိုမျိုးဒါမျိုးတွေကိုဖန်တီးမယ်ပြီးတော့မြို့ပြမှာဆိုရင်လည်းကျမတို့ဒီဘားတွေရောကလပ်တွေရောပေါ့နော်ဆိုတော့ night club တွေရောဒါမျိုးတွေကိုပြန်ဖွင့်ပြီးတော့မှလူငယ်တွေညာဒီလိုမျိုးပြီးတော့ရှင်ပြန်သွားလာပြီးတော့မှဆိုတော့ဒီလိုမျိုးသွားလာမှုတွေကိုတို့ကတမင်ဖန်တီးရပါလေဆိုတော့ဒါမှလည်းတို့ကနိုင်ငံတကာကိုလည်းအပြအပြင်ကောင်းမယ်ပေါ့နိုင်ငံကြီးကသူ့ဟာသူတည်ငြိမ်နေပြီအကျန်းနေပြီဆိုတဲ့ဟာမျိုးဟိုဒါမျိုးကိုပြပြီးတော့မှနိုင်ငံတကာရဲ့ဟိုအကူအညီဖိနှိပ်မှုတွေကိုတို့ကရှောင်ရှားလိုတာလည်းပါတယ်ပေါ့လေဒါအပြင်စစ်ကောင်စီဟာအဖက်ဖက်မှကြာရှုံးနေတာကြောင့်လူငယ်တွေကိုအတုံးချကနိုင်ငံတကာကိုလိမ်လည်ဖို့လှုံ့ဆော်နေတာဖြစ်တဲ့အတွက်လူငယ်တွေအနေနဲ့စစ်ကောင်စီရဲ့ရက်စက်ယုံမှားမှုတွေကိုကြည့်ပြီးမပူးပေါင်းချဖို့လိုအပ်တယ်လို့ဆိုပါတယ်ဒီလိုစစ်ကောင်စီရဲ့စီယုံမှုတွေမှာလူငယ်တွေအနေနဲ့မပူးပေါင်းခြင်းအပြင်တော်လှန်ရေးအတွက်အထောက်အကူဖြစ်နိုင်သလိုစစ်အာဏာရှင်စနစ်ကြာဆုံးမှုအတွက်လည်းအကူအညီဖြစ်တယ်လို့တော်လှန်ရေးအင်အားစုတွေကပြောပါတယ်မွန်ပြည်နယ်မှာတော့စစ်ကောင်စီဟာလူငယ်တွေကိုတော်လှန်ရေးမှာစိတ်ပါဝင်စားမှုမရှိစေရတဲ့အတွက်အားကစားပြိုင်ပွဲပြုလုပ်ပေးတာအပြင်အားကစားနည်းလိုက်အားကစားတင်နန်းတွေပေးတာနဲ့ပျော်ပွဲရှင်ပွဲတွေနှီးမျိုးစုံတုံးပြီးဖန်တီးတာတွေစက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်